အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge pd channel လေးကနေကြိ आ, ုဆိုလိုက်ပါတယ်ခင်ဗျာโอเคကျွန်တော်ဒီနေ့ပြောပြပေးမယ်နည်းလေး ག་ တော့ဗာလဲဆိုတော့ကျွန်တော်ရဲ့ TikTok မှာတင်ထားတဲ့ဓာတ်မျိုးလေးဒီပေါ့เนาะကြည့်ကြည့်လိုက်အောင်အ딴တော့ဖွင့်မပြရတော့เนาะဩး nice ပုံလေးကိုလုံးဝ smooth ဖြစ်တယ်เนาะโอเคနောက်တစ်မျိုးကြည့်ကြည့်လိုက်အောင် ဒီ online messenger one ခုဖြစ်တာပဲခေနော်ဒိုန okay, ီးယ okay, ားဒီမှာ okay, ။ ఓహ్ โอเคကျွန်တော်ဒီတာမျိုးဗီဒီယိုလေးတွေကိုဘယ်လိုလုပ်တင်လဲဆိုရင်ဒီလေးကိုပြပြပေးမှာဖြစ်ပါတယ်။โอเคဒါလေးရတော့ application လေးတက်ခုဖြစ်ပါတယ်။ application လေးကို download ပြီးတော့ကိုကြိုက်တဲ့ပုံလေးကိုထည့်လိုက်ပြီးတော့ edit လေးလောက်လိုက်တာ ਨੇ လုံးဝကိုမဟိုဘယ်လိုရမလဲကိုကို theme ထပ်ထောက်တဲ့ပုံစံမျိုးတွေကို โอ้ขึ <im> ้นมาปอนเนาะอืมโอเคဒီနေ့လာနေမဆက်ခင်မှာကျွန်တော်ရဲ့ channel ကတင်ထားတဲ့ video လေးတွေကိုအပ်ပေးကြပါအောင်လို့တောင်းဆိုရှင်ပါခင်ဗျာဟိုတကယ်လို့လူကြီးမင်းហាကျွန်တော်ရဲ့ channel ကို subscribe လေးမလုပ်ရသေးဆိုရင် subscribe လေးဘားလေးကိုနှိပ်ပြီးတော့ခေါင်းလောင်းလေးထိုးပေးပို့မိတာရဲ့ခံချင်ပါတယ်โอเคအားဆိုလို့ရှင်ကျွန်တော်ရဲ့ desktop sorry application လေးရောဝင်လဲရအောင်ဒါလေးကတော့ဗားလေးဆိုတော့ F O C O ဆိုတဲ့ဒီ software လေးဖြစ်ပါတယ်ဒီကောင်းလေးကိုဝင်နိုင်မှာဝင်နိုင်ရင်ကျွန်တော်အမှအ effect အများကြီးပဲရှိတယ်ကိုကြိုက်တာကိုရွေးပါဥမာကိုက အော်ဒီ slow motion ကို"]"ကြိုက်တာလားဒါမှမဟုတ် kpop ကို"]"ကြိုက်တာလား effect တွေကို"]"ကြိုက်တာလား fashion တွေကို"]"ကြိုက်တာလားဗောနောပုံစံတွေအများကြီးပဲရှိတယ် love ကို"]"ကြိုက်တာလားဟွန်းဒါမျိုးလေးညောအများကြီးပဲ Okay ပြီးတော့ story story ထဲမှာတော့ဒီပုံစံမျိုးလေးတွေ story ပုံစံဆန်းဆန်းလေးတွေပေါ့အများကြီးပဲရှိရေနော်ဟွန်းဒီမှာကို"]"ကြိုက်တဲ့ပုံစံကိုကို"]"ကြိုက်သလိုထည့်လို့ရပါတယ် ပြထည့်ရနေကိုတော့ကျွန်တော်ခုပြပေးပါမယ်အဲကျွန်တော်ပထမဆုံးအနေနဲ့ love ချဲကိုသွာလိုက်မယ် love ချဲကိုသွာပြီးရင်ကျွန်တော်ဒီမှာ sorry macabe ကြီးတွေ့နေဒါတော့ကိုယ်ဝိုင်းโอเคဒီမှာဒီပုံလေးထည့်ကြည့်မယ်သူ့ရဲ့ပုံစံလေးကဘာလို့လက်လဲဆိုတော့အာဒါမျိုးလေးပြထည့်ရသေးမလားလို့ထင်တယ်အပေါ်ဆုံးကလေးထည့်ကြည့်အောင်ဒီဟာလေးပေါ့ခုပုံလေးမှာကျွန်တော်အာ i love you sorry ကိုเนမတတ်မရရှင့်မှန်းနေမပြတော့ โอเคซอรี่ซาร่าว่าถ้าเราเจอคุณดีปုံซันนี้โอ้ปล่อยไปมากาเนี่ยเลยปล่อยยังกล้องไม่ได้ไม่ดีนะดีมาเลยถ้าว่าคุณดีปုံนี้โอ้ปล่อยไปมาอันนี้กล้องนี้เดี๋ยวเราได้ปုံนี้อืมสามโมงนี้ดีกล้องนี้ก็คุณเราไม่รู้แล้วเลยสรุปดีเรานี้ให้น้ําไปแล้วเอามาเอดีซอฟต์แวร์นี้ရှိတယ်เอดีดาวน์โหลดซอฟต์แวร์นี้โอ้ให้นิงดูโหดาวน์โหลดปิดหลุดในเฉยทีคุณเราส่งไล่ไปมา သွားလိုက်ရင်ဂျာမွေးလေးပေါ်မယ်။ဒါမျိုးလေးဆိုရင် close ဒါကျောင်းညာဝင်တာပါเนาะ။ကျောင်းညာဝင်တာဒီလိုရောက်ပြီးသွားရင်ကျွန်တော်ဒီမှာပုံလေးကိုထားเอาမယ်เนาะ။ဒီမှာသူ့ရဲ့ဒီထဲအအတွင်းထဲမှာရှိတဲ့ပုံလေးကိုထားလိုက်ပါ။ထားလိုက်ရင်ဒီလိုလေးပေါ်လာမယ်။ဒီလိုလေးပေါ်လာတာနဲ့ကျွန်တော်တို့အဲထဲမှာရှိတဲ့ဥမှာပုံလေးတစ်ပုံပုံပေါ်ရွေးလိုက်ပါ။ပုံလေးပုံပုံရွေးလိုက်ပြီးရင်လွတ်တဲ့နေရာလေးကိုထားလိုက်ပါအဲဆိုရင်ပြီဗျူးလေးကိုနှိပ်လို့ရရအောင်နော်။ပြီဗျူးလေးနှိပ်လိုက်ရင်ကိုယ့်ရဲ့ပုံစံ channel က sorry ကိုယ့် channel ကနေပြီးကိုယ့်ရဲ့ video ကဘယ်လိုလေးလဲဆိုတာကိုပြီဗျူးလေးကြည့်ရအောင်နော်။ကြည့်စရာကြည့်ကြအောင်။ 4 3 2 1 Four, three, two, go wow ဟာနော်โอเคအဲ့ဒါဆိုလို့ချင်းအောက်မှာဒီကောင်းလေးကိုပိတ်လိုက်ပါအဲ့မှာ exists preview ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီမှာ music ကိုချိန်တဲ့ music ကိုရွေးမယ် edit ဆိုလဲ edit အတန်အများเยอะရှိတယ်ဒါမှမဟုတ်လို့ရှိရင် cancel လောက်လိုက် replace replace ဆိုတဲ့နေရာမှာကျွန်တော် ဟုတ sí ်ဒီ opposition နေရှိတယ်ဗောနော်ဒါလေး happy ဆိုရင် happy transition ကြီးအများကြီးပဲဒါလေးတော့ download ပြုတ်လို့ပြမထဲရမှာဗောနော်ဒါမှမဟုတ်ကိုကြိုက်တဲ့ transition ဆိုရင်တော့ကိုကြိုက်တဲ့ transition ဆိုရင်တော့တခြားနေရာနေသွားပြီတော့ထဲမှာပြရမှာဗောနော်ဒါသာသူတို့ထဲနေလောက်ထားတဲ့ transition ကြီးတွေပဲရမယ်ဒါကတော့ဗြာဗောနော်အစပြတူလေးထဲကြဗောโอเคပြီးလို့ရင်ဘာလို့ရမှာလဲဆိုတော့အပေါ်မှာအပေါ်ညာဘက်ထောင်မှာ export လေးရှိတယ် export လေးကိုနှိပ်လိုက်တာနဲ့ဒီကောင်းလေးကတရားပြည့်သွားလို့ရင်ကျွန်တော်တို့ရဲ့ video လေးကြီးရပြီဗောနော် ဟ hmm. <laughs> okay, ွଁ။ယူလာပြဆိုလ <laughs> hmm. okay, ို့ရှင်ကျွန်တော်တို့ထွက်ကြကြအောင်။ကေလိုက်လဲဝင်ကြည့်အစိမ်းပြမတင်။โอเคဒီမှာပါ။ဘောဘောနော်ဖွင့်ကြည့်လေအောင်။ဟွଁ။ဒါတော့ဝါရေနော်။ဒါကျွန်တော်တို့ရဲ့ပုံက original ပုံကဝါလို့ဖြစ်ပါတယ်။โอเคကျွန်တော်နောက်တစ်ညပြပါမယ်။နောက်တစ်ညရတော့ဆောရီးဝင်လိုက်ပါ။ဘတ်ထွက်မယ်။ ထွက်လိုက်မယ်ပဲထွက်လိုက်မယ်ကျွန်တော်ဒီမှာ fashion ဆိုတာလေးရှိပါတယ်ဒါကျွန်တော်လောက်ထားတဲ့ပုံလေးပါဒီမှာဒါဆိုလို့ရှိရင်ပုံသုံးပုံလိုပါတယ်အဲ့ဒါဆိုလို့ရှိရင် ID ကိုနှိပ်မယ် ID is downloading ဒါတော့ကျွန်တော်တို့ blueprint ရာနေသချင်းလေးနေပေါ့နော် blueprint သချင်းလေးနေအဲ့မှာကျွန်တော်ပုံလေးကိုထောက်မယ် replace ဆိုတာကိုနှိပ်မယ်ပြီးရင်ကိုထားခြင်းနဲ့ပုံလေးကိုဒီပုံပုံကိုရွှေ့လိုက်ပေါ့နော်ပြီးတော့ကျွန်တော်ဒီမှာဒီပုံကိုရွှေ့မယ်ပို့ထောက်လိုက်မယ် ကိ <laughs> <laughs> <f dragging> ုယ်က <ata> <ter> ြ뢰ပ <authenticity> <laughs> <laughs> <th> ု <ious> ံပုံယူလိုက်ပါပြီးတော့အောက်ကိုဆွ့မိမယ်ဒီဒီပုံကိုနှိမ်မယ်ဒါလေးကို screen လေးကိုပြန်ထောက်လိုက်မယ် replace ပုံကိုနှိမ်မယ်ပြီးတော့ကိုအဆင်ပြေပုံလေးပုံပုံထားလိုက်ပုံတော့โอเคခဏလေးပုံတွေမြားနေဟွရပြီပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ preview ဆိုတာလေးကိုနှိပ်ကြည့်လိုက်ပါ Okay ခဏတော့ဆောင်းပေးပါဗျာ နေလေးတော့ညာနေတို့စုတလေးဗီဒီယိုလေးတွေမှာဒါမျိုးလေးဂျာလေးရှိပါတယ်အားလေးကတော့နည်းနည်းသိခင်ပြီးစောင့်ပြရမလို့ဒီအေပြောပြနေတာလေးတခုကတော့ဒီ software လေးဒေါင်းမယ်ဆိုရင်တော့ internet အဆက်လိုရတယ်ပေါ့နော် internet ရှိမှသာလင်းဒီ software အဆင်ပြေမှာပေါ့နာနေမရှိဘူးဆိုလို့ရှင်ဒီကောင်က offline software မဟုတ်ဘူးပေါ့ဒီ effect တွေဘာတွေကြတော့ offline လုပ်လို့ရတဲ့နေရာတွေရှိတယ်။အဲ့ဒါညွှန်ပြရတော့လုပ်လို့ရပါတယ်အဲတချို့ effect တွေကတော့ကျွန်တော် internet ရှိမှအဆင်ပြေတာပါဒီမှာလာပါပြီဟွန်း အထဲထဲဖွင့်ပြရအောင်နော်ကျွန်တော် copy လုပ်ညီးမှာဆိုလိုပါ Okay ရပြီ။ရပြီဆိုလို့ချင်းအပေါ်မှာ export ဆိုတာလေးပို့လိုက်ရမှာပဲ export ပို့လိုက်ပြီးရင်တော့ကျွန်တော်တို့ရဲ့ gallery ထဲကိုရောက်သွားပါပြီ။ဒါလေးကြီးတော့ကြာနေပြ။ โอเคเดี๋ยวเราทรัพย์ไปจิเลยอ่ะอืมนี่มาหยอกนี่เนาะဖွင့်จิเลยอืม nice สู้ขึ้นนะเนาะโอเคยาไปแล้วก็เอาเจ้านี้เลียวยาไปแล้วโอเคดีกลางเลียวดาวน์เนี่ยนี้เลียวปรับยาไปแมะตะเกล้า ဒီ download link ကို share တော့မတွေ့ဘူးဆိုတော့ရှင်ကျွန်တော်ရဲ့ description အောက်မှာလဲ link ချပေး link လေးချပေးထားပါမယ်။အဲတကယ်လို့ဒီ description ကိုလည်းမရှာရဘူးဆိုလို့ရှင်တော့ကျွန်တော်ရဲ့ဒီ video လေးတွေရဲ့ comment အောက်မှာလဲမျိုးလို့ရသလိုအဲကျွန်တော်ရဲ့ Facebook Messenger မှာလဲလာပြီးတော့ link download ရပါတယ်။အဲအားလုံးကိုအဆင်ပြေအောင်လုပ်ပေးရますခင်ဗျ။ကျွန်တော်ကတော့ဒီကျွန်တော်လုပ်တဲ့အထုံးပြုတဲ့ဤလေးတွေအကုန်လုံးဟာဒီကျွန်တော်ကိုယ်တိုင်သုံးပြီးတော့ရမှတာတဲ့ကျွန်တော်တင်ပြတာဖြစ်လို့ဟိုလုံးဝစိတ်ချယုံကြည်စွာ download လုပ်ရပါတယ်ခင်ဗျ။ โอเคအဲဒါဆိုရင်ဘယ်လိုရှာမလဲဆိုတော့ Play Store ထဲဝင်လိုက်မှဝင်ပြီး F O C O ဆိုပြီးတော့ရိုက်လိုက်ပါကျွန်တော်အပေါ်ဆုံးမှာရှိပါတယ် فو โกဗီဒီယိုဆိုပြီးတော့ဒီမှာနော်လိုဂိုလေးကိုကကျွန်တော်ကြည့်နော်ဖြူရောင်လေးပေါ်မှာအနက်ရောင်လေးနော်ဒီမှာတို့ရှိရင်ကျွန်တော်စတာက4.2ရှိတယ်ပေါ့နော် review လေးလောက်ထားတာကျွန်တော် 7k 9000ကြောက်ရှိမှာပေါ့ဒါလေးကိုကျွန်တော်ဒီမှာကြော်လေးတို့မျိုးကိုနှိပ် copy link ယူนี่နော်ကြော်လေးတို့မျိုးကိုနှိပ် share ဆိုတာလေးကိုနှိပ်မယ် ကျွန်တော်ဒီမှာနှုတ်ဘတ်ထဲကိုသွာလိုက်မယ်။ဒါဆိုလို့ချင်းသူ့အော်တိုရောက်ပြီးသားရေးပြီးသားပေါ့နော်။အဲ့လေကိုထောက်ကြကြလေးဖိထားလိုက်လို့ရှင်။ကော်ပီ။အိုကေရပါပြီဗျာ။အဲဒီနီးလေးကိုသုံးပြီးပြီးတော့ကျွန်တော်တက်တိုတက်တိုတွေကိုလုံးဝလန်ထွန်းနေအောင်ဆော့နိုင်ကြပါသေး။ဗီဒီယိုအလန်းလေးတွေလဲဆော့ကြပါလုံးဝဘောမဘယ်လိုပြောမလဲ။အပြင်းပြီစီမယ်လို့တော့ထင်တာပဲဗျာ။စိတ်ကြေနေမှုရတယ်ဘာလို့လဲဆိုတော့ပုံစံတစ်မျိုးလေးထွက်ခါရပါဗျာ။ โอเคဒီန okay, ေ့ညတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချီးတဲ့ငောအထူးပဲကျေးဇူးတင်ရှိပါခင်ဗျာနောက်ထပ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and subscribe လေးနှိပ်ပြီးတော့ channel လေး follow ပေးဖို့မေတ္တာရက်ခံခြင်းပါတယ်အဲတခြားသောသူများအတွက်လဲဝန်နာပါသောသူများအတွက်လဲသိရှိစေဖို့အတွက် share လေးနှုတ်လောက်ပြီးတော့공유ပေးကြပါလို့အဲတောင်းဆိုခြင်းပါတယ်အားလုံးပဲ good night ပါဗျာ